ကြတော့ကျွန်တော်ကစရတရားပြစ်မှုမမြောက်ဘူးလေဒီပြစ်မှုရတဲ့ဟာမျိုးလည်းမဟုတ်ဘူးဟိုဟိုတရိနာကတရိနာလည်းမဟုတ်လေနဲ့ဒါထောင်ကျစင်ဖမ်းခံဆိုတာအကုန်လုံးကလည်းပြောထားကြတကဘာလုံးလည်းတည်ရတတိုင်းလုံးလည်းတည်ရအတူရတက်တူတွေကြောင့်ဒီလိုမျိုးရနေတာကစထက်ဆူထားကြအဲ့တော့ဒီလောက်ဟိုပေါ့နော်ရှင်းရှင်းလင်းလင်းဖြစ်နေတဲ့ကိစ္စကိုဆက်ဖမ်းတာရယ်ဆက်ပြီးတော့အယူထားရယ်ဆိုတာကအစိုးရအတွက်လည်းရှက်စရာဒီလိုမျိုးစီတက်လို့ရှက်စရာပေါ့နော်